ညီမနာမည်ကတော့ Noble ထူပါ DJ name ကတော့ Smile ပါရှင်အဲညီမတက္ကသိုလ်ပြီးရဲ့ချိန်ပေါ့2019ပေါ့2019မှာညီမတငယ်ချင်းနေနဲ့ဝရဆုံးနေ Festival ကိုတွားရတယ်ပေါ့အဲ့ချိန်မှာအာငါလဲဒီလိုတီးနိုင်ရမယ်ပေါ့ပထမဆုံးတွားပြီးတော့ဒီဟာဘက်ကဝရဆုံးနေ Festival ပေါ့အဲ့မှာ Main Stage မှာအာပထမဆုံးနိုင်ငံတီးပါပေါ့နော်အဲ့ Main Stage မှာပထမဆုံးခွင့်ရပါတော့ play ထူပါ DJ name ကတော့ smile ပါရှင်။အော်ညီမ DJ ကိုစပြီးဝါနာပါခဲ့ရကြတော့ညီမတက္ကသိုလ်တက်နေတဲ့အချိန်ပေါ့။အဲ့နဲ2019လောက်ကြကြောင်းလဲပြီးတော့အာဒီ DJ တင်နန်းမှာ juice မှာပေါ့လာပြီးတော့တက်ရောက်ခဲ့ရပေါ့။ညီမရဲ့လက်ဦးဆရာကတော့ဆရာ Ice ပါ။ဟုတ်ဟုတ်။အဲညီမတက္ကသိုလ်ပြီးရဲ့အချိန်ပေါ့2019ပေါ့2019မှာညီမတငယ်ချင်းနေနဲ့ဝရဆုံးနေ Festival ကိုတွားရတယ်ပေါ့။အဲ့အချိန်မှာအာငါလဲဒီလိုတီးနိုင်ရမယ်ပေါ့ငါဒီလိုမျိုးဖြစ်နိုင်အောင်ပေါ့အဲ့လိုမျိုးတော့တွေးခဲ့ပြီအဲ့မှာစပြီးတော့ညီမတင်တန်းနေပါစုံစမ်းပြီးတက်ခဲ့တာပါရှင်ဟုတ်ပါစပြီးကိုးဝင်သွားဟုတ်ကဲ့ဟုတ်ပြီးတော့အဲ့ juice ပေါ့ juice တင်တန်းမှာဆရာအိုက်နဲ့လည်းတွေ့ဆရာအိုက်တို့နဲ့အဲ့မှာဆရာဇော်ကြီးတို့ကလည်းတခြားတင်ကြားပေးပြီးတော့ပေါ့ဟုတ်တင်ကြားခဲ့ရအဲ့မှာဒီတီချင်းနေဖြစ်သွားတာဟုတ်ကဲ့ရှင်ဒီ DJ တင်တန်းတက်ပြီးတပတ်လောက်မှာပွဲလာခေါ်ပါပေါ့ပွဲလာခေါ်ချင်ကြညီမနာမည်ပေးဖို့ရောအဲ့လိုပေါ့နာမည်ပေးဖို့လည်းအခက်ခဲဖြစ်တယ်ပြီးတော့အဲ့တင်နန်းတတော်ကိုကတိတ်မတက်တယ်ကိုမတက်တယ်ရောဆရာအဲ့မှာတင်အဖွင့်တဲ့ချိန်ညာတော့ဟိုကိုကအဆောင်ကတော့ non stop လေးထဲဝါပေါ့ဒါပေမဲ့သူများလာကြည့်တဲ့ချိန်မှာကိုကရှက်တာပါဆိုတော့ all လို့ငါဒီလိုဖွင့်တာသူများတွေတစ်ချက်တက်တက်လုံးငါထားလို့မျိုးပြည့်ဖွင့်တယ်ဆိုဖြစ်သွားမယ်ဆိုရင်နောက်ပိုင်းညာကိုကအရန်ကြိုးစားတာငါတေချာမင်းစင်ပိုင်းကိုတေချာတေချာလုံနိုင်အောင်လုပ်ရမယ်ပေါ့အဲ့လိုအဲ့ကနေမှတဖြည်းဖြည်းဟိုပါဖြစ်သွားအောင်ဟုတ်ဟုတ်ရထားတယ်ဆိုတာပါပဲရထားတိုင်းလေဆိုတာတစ်ချင်းတစ်ပုံးနဲ့တစ်ပုံးကိုလို့ပေါ့မင်းမင်းတင်လောက်တဲ့အချိန်မှာမညီတာပေါ့အဲ့လိုမျိုးရထားတိုင်းဒါကတော့ DJ တိုင်းဖြစ်ဘူးပါလေဖြစ်ဘူးပါဟုတ်ဟုတ်အစပိုင်းမှာဆိုဟုတ်အခုပွဲကြီးဆိုဒီ2018မှာ Invasion Festival ပေါ့ Invasion Festival မှာလည်းဖွင့်ဘူးပဲပေါ့ဟုတ်အခုကညီမတို့ကြတော့ Sporting Bay ကြတော့ Bleacher Entertainment Brave Entertainment ကနေ Sporting Bay ပေါ့သူတို့ရေ Sporting Bay အခုနောက်ပိုင်းလဲ Viking Entertainment နဲ့လည်းလက်တွဲလုပ်ဖို့တော့စီစဉ်ရှိရပေါ့ဟုတ်ပထမဆုံးတွားပြီးတော့ဒီဟာ Bangkok Water Sonic Festival ပေါ့အဲ့မှာ Main Stage မှာအပထမဆုံးနိုင်ငံတီးပါပေါ့နော်အဲ့ Main Stage မှာပထမဆုံးဖွင့်ရပေါ့အဲ့ဆိုတော့သူအဲ့မှာဖွင့်တဲ့ချိန်ကျလည်းကိုကအများကြီးဟိုတွေ့ရကြတော့ကိုကမြန်မာလူမျိုးဖြစ်နေကြအဲ့လိုမျိုးသူတို့က DJ ချင်းချင်းတော့အဲ့လိုနှုတ်ဆက်တိုင်းပိုင်းမရှိဘူးအဲ့လိုမျိုးကြီးရှိရကိုကကြောက်ပြီးတော့စင်ပေါ်ကနေစင်တော့အဲ့ headphone တွေပိုင်းပြတ်တာမျိုးအဲ့လိုမျိုးဖြစ်ခဲ့တယ်ကျိုးပါကြံခဲ့အဲ့လိုတောင်းတဲ့ကြောက်စင်အတက်မှာအဲ့လိုနှုတ်ဆက်တာမျိုးမရှိကိုကပြည်ပြပြုံးပြရင်သူတို့ကမပြုံးပြအောင်အဲ့လိုမျိုးကြီးရှိကတိဒီဟာအဲ့လိုမျိုးရကြဒါပေမဲ့ international DJ ကတော့ smile တော်တော် supporting ပေးကြပါတယ်ဟုတ်ပါဘူးဟုတ်ဘယ်လိုမျိုးပေးကြလဲဒီနေ့အဲညီမဟိုပါပတ္တရာဟိုပါ Hollywood ပတ္တရာမှာတဖွင့်တော့တကြံပေါ့သူတို့ South Korea ဆိုတော့အဲ့မှာ Diva Club ကိုသူတို့ပွဲလုပ်တယ်အဲ့မှာတော့ Gamma ပါဆိုတော့ Gamma ကို smile အရန်တွေးချင်တာဓာတ်ပုံလည်းရိုက်ချင်တာအဲ့နဲ့ပွဲမှာလည်းမတွေးလိုက်အောင်မတွေးရတော့ smile ကလမ်းတစ်လျှောက်လုံးပြန်လာကိုယ့် hotel နဲ့နေလျော်လမ်းလျှောက်ပြန်လာအချိန်ကျတော့ตูเนี่ยตะเนียมาตุ้ยยาบาสิงาตูเนี่ยแดบုံเนาะย้ายกูย้ายอ่ะมั้ยสิเปียวอีตะลั้นลงပြောတာใช่มั้ยสมัยเต้ได้โฮเทลมาเว้ยตูอ่ะแหละรีเซปชั่นมาตูอ่ะเช็คเอาท์เอาลงสมัยอ่ะอวินซะอ่ะเนี่ยตูโหสมัยอ่ะแหละงาตะโลสุตองมีลายาเลยวะเอลอပြောจ้ะตูอ่ะมีอ่ะไอ้ยังลัคกี้ဖြစ်တယ်កောင်มาលីပဲวะเอลอပြောအခုချိန်นี้เนี่ยตูเนี่ย Instagram มาบ่อัศတ်ด้วยရှိရေဗောဟာตูอ่ะแหละ Sporting Bay มั้ยวะมีตะชิงกางๆน่ะดิชาลงวะเอลอမျိုးပြောဟာအာရှာယူရိုတွားပါမှာပါအဲ့တော့အဲ့ကြောင့်လည်းဆိုပြီးတော့အရာပဲဟုတ်ဟုတ်ကဲ့ရှင်အာထရာယူရိုက July 4 to 11ပေါ့နော်အဲ့ဒါသူက Croatia Split မှာလုပ်ပါအခုကညီမတွားဖို့ကအကုန်လုံးဖိုးဘက်ကနေဟိုပေါ့ officially invitation နဲ့အကုန်လုံးလုပ်ပြီညီမတော့ပြပကိုတရားပို့တော့ကြာဘူးဆိုပြပကကြတော့ကိုယ့်ရဲ့ music ကိုကိုချပြပိုင်ခွင့်ရှိရဲဟိုဟိုဘောကိုတို့အတွေ့အကြုံတွေလည်းအများကြီးရတယ်သူများနိုင်ငံမှာဘယ်လိုပဲရှိတယ်ဆိုတော့ကိုအများကြီးမြင်လာမြင်လာတဲ့အချိန်ကျတော့ဒီဘက်မှာပြန်လာတယ်ဒီဘက်မှာကျတော့မြန်မာမှာကျတော့ဟိုဘာပြောလဲဆိုတော့ music ကိုအဲ့လိုဟော
ตมิวเลยตะแค่โหตรุชาติจีเลยชื่อตรุมิวสิกโตรุชาเปียอะไรမျိုးဆိုရင်မကောင်းဘူးလို့ပါတော့အဲ့လိုပြောကြအောင်ဒါပေမဲ့ကိုမျိုးစစ်ကိုชาပြပြီးကိုဘရန်ကိုထိန်းတာအရင်ကောင်းတယ်အဲ့ဒါဆိုအဲ့လိုကိုဘရန်ကိုထိန်းတော့ထိန်းချင်တော့ညီမဟိုဘက်မှာတဖွင့်ရအဲ့ပေါ့ international ဘက်မှာဖွင့်ရတာပဲပို့တဘောကြတာအဲ့လိုမျိုးဖြစ်တာဟုတ်အစတော့ကဘန်ကောက်ဝဒါဆွန်နေတော့ဘာလို့ကကြာညီမမောင်လေးညီမလေးလိုက်ပေးရပေါ့အခုဒီနောက်ပိုင်းကမ်မောရီးယားတို့အဲ့ပတ်တရားဟောလီဝုဒ်ပတ်တရားတို့အဲ့ဖိုင်နယ်ဝေါ်ကလပ်တို့ဘာလို့တွားပြီးဆိုရင်ညီမတယောက်ထဲတွားတော့တယောက်ထဲတွားတောင်းတာတော့ဟုတ်အဲ့တော့ဟိုပစ္စည်းတွေဘာလို့ဟောဆက်နေလဲအော်ဟိုမှာသူတို့ဘာသူတို့မှာသူတို့ဆက်ကအကုန်ရှိပြီဒါအကုန်စီစီပဲကိုက stick လေးနဲ့ကိုက headphone လေးယူပါရုံပဲဆိုတော့လေအဲ့တော့ကိုကဟိုတွားဖွင့်ဟောကက်ရှင်27မှာ international dj ဝပတ်နေပေါ့အဲ smart the how record label အနေနဲ့တချင်တစ်ပုတ်ထွက်ဖို့ရှိပါတယ်အဲ july 28မှာကျတော့ jangi king နဲ့ star 8ရဲ့ record label ပေါ့ has record label အနေမှာ smile ရဲ့ solo အဲ့လိုပေါ့ smile တယောက်ထဲထုတ်တာတချင်ရမကိုပိုင်းပေါ့အချင်းတပုတ်ထွက်ဖို့ရှိပါတယ်ဟာအဲ့ဒါကျတော့ဟို international platform တင်ပါ international platform အတင်ပါပေါ့ဟုတ်ကဲ့ရှင်ဒီဒီတွေမှာကျတော့ဒီတွေမှာကျညီမ SoundCloud တို့ Facebook ဝါတွေ link တင်ပေးမယ် YouTube တို့အဲ့လိုမျိုးပဲတင်ပေးလို့ရမှာဟုတ်ကဲ့ရှင်